ခုနှစ်ဆယ်ခုနှစ်နဲ့ဇန်နဝါရီလ3ရက်အကြောင်းကိုတက်ဆက်ပြီးကြပါမယ်။ဒီကလပ်များတွင်သာကစားသမားဘဝတက်တန်းတော်မီစီတူအောင်ဟာလက်ရှိအချိန်မှာထိုင်းနီဘူကလပ်စမွန်ဘရာကန်စီတီအသင်းကိုထပ်မံပြောင်းရွှေ့လိုက်ပြီးပဲဖြစ်ပါတယ်။ယခုနှစ်ဘောလုံးရာသီအစမှာထိုင်းနီ3ကလပ်ချိုင်းနယ်ယူနိုက်တက်အသင်းကိုပြောင်းရွှေ့ဖို့ရဲ့စီတူအောင်ဟာအကြအမျိုးမျိုးကြောင့်အဆိုပါအသင်းမှာပါဝင်က
အသက်28နှစ်ရှိပြီဖြစ်တဲ့စီဘူအောင်ဟာထိုင်းပြည်အတွေ့အကြုံရှိအထက်အသမားဖြစ်ပြီး2019ခုနှစ်မှာထိုင်းပြည်ဝက်ကလပ်ချောင်ပူရီအသင်းမှပြောင်းရွှေ့ကစားခဲ့ပြီးစက်နှစ်ပွဲကစားရာနှစ်ဂိုးသွင်းပြီးနှစ်ဂိုးခံပြီးပြီးခဲ့တဲ့ကစားသမားပဲဖြစ်ပါတယ်2020-2023ဘောလုံးရာသီမှာထိုင်းပြည်ဒူကလပ်အယုဒယာယူနိုက်တက်အသင်းမှသွားရောက်ကစားခဲ့ပြီးစက္ကန့်ပွဲကစားရာနှစ်ဂိုးသွင်းပြီးတဂိုးဖန်တီးခဲ့တဲ့ကစားသမားပဲဖြစ်ပါတယ်ယခုနှစ်ဘောလုံးရာသီအစမှထိုင်းလီ3ကလပ်ချိုင်းနက်ယူနိုက်တက်အသင်းကိုပြောင်းရွှေ့ခဲ့ပြီးရာသီဝက်အပြောင်းရွှေ့မှာတော့ထိုင်းလီ2ကလပ်စမော့ပရာဂန်စီးတီးအသင်းကိုပြောင်းရွှေ့လာခဲ့ပြီပဲဖြစ်ပါတယ်ဂျီတူအားဟာကစားသမားဘဝတက်တန်းတလျှောက်ကျောနံပါတ်16ကိုသာဝစ်စင်ကစားခဲ့ပြီးစမော့ပရာဂန်အသင်းမှာကျောနံပါတ်89ကိုပြောင်းလဲဝစ်စင်ကစားမိဖြစ်ကြောင်းလည်းသိရပါတယ်စမွန်ပရာဂန်စီးတီးအသင်းဟာထိုင်းလီဂ်ဝန်ကိုတန်းတက်ခွင့်ရဖို့ပြင်ဆင်နေတဲ့အသင်းဖြစ်ပြီးပွဲပေါင်း18ပွဲကစားထားရရမှတ်25မှတ်ဖြင့်အမှတ်ပေးစရာရဲ့အဆင့်ရှိနေရာမှာရပ်တည်နေခဲ့တဲ့အသင်းလည်းဖြစ်ပါတယ်။စီတူအားဟာမြန်မာလက်ရွေးစင်အသင်းရဲ့လူထုပုံနဲ့ပတ်သက်ပြီးဝေဖန်ခဲ့သလိုလက်ရွေးစင်ကနေနှုတ်ထွက်ထားတဲ့ကစားသမားလည်းဖြစ်ပါတယ်။စီတူအားဟာစမွန်ပရာဂန်စီးတီးအသင်းမှာအခြေစွမ်းပြပြီးလက်ရွေးစင်အသင်းအတွက်ပြန်ကစားမလားဆိုတာကတော့စောင့်ကြည့်ကြကြကောင်းနေပြီပဲဖြစ်ပါတယ်။ကြည့်ရှုအားပေးရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။